မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်တွေအသွေးတွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိမ်မာ။ဒီနေ့ဇွန်23ရက်ဇာတ်သတင်းတွေအတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းကျမရေးဝန်ကြီးဌာနက3နှစ်တာကာလအတွင်းဆောင်ရွက်ချက်တွေကိုထုတ်ပြန်နေတဲ့တွင် NGO အစိုးရကိုအမြန်ဆုံးအတိမတ်ပြုပြီးပြည်သူတွေရဲ့လွတ်လပ်ရေးတိုက်ပွဲမှာပံ့ပိုးကူညီဖို့ ILO နဲ့နိုင်ငံတကာအဖွဲ့အစည်းတွေကို IUF တိုက်တွန်းလိုက်တဲ့တွင်နက်ဒလင်းမြို့နယ်မှာသတင်းထောက်လှမ်းနေတဲ့အကြမ်းဖက်စစ်သား2ဦးကို PDF ကအသေးဖမ်းဆီးခဲ့တဲ့တွင်အကြမ်းဖက်စစ်ကောင်စီရဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခကာကင်းစခန်းကိုတိုက်ခိုက်သိမ်းပိုက်ပြီးရန်သူတပ်သား20ဦးခန့်သေဆုံးပြီးငါဦးရှင်ဖမ်းမိခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လှန်ရေးဆန္ဒပြလူထုသပိတ်တဲ့နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်တဲ့ကတော့ကျမရေးဝန်ကြီးဌာနက3နှစ်တာကာလအတွင်းဆောင်ရွက်ချက်တွေကိုထုတ်ပြန်တဲ့တဲ့မှာအမျိုးသားညွတ်ရေးအစိုးရကျမရေးဝန်ကြီးဌာနက3နှစ်တာကာလအတွင်းလှုပ်ဆောင်ခဲ့တဲ့ဆောင်ရွက်ချက်တွေကိုဒီကနေ့မှထုတ်ပြန်အသိပေးလိုက်ပါတယ်ကျမရေးဝန်ကြီးဌာနက2021ခုနှစ်ဧပြီ16ရက်ကနေ2024ခုနှစ်ဧပြီ16ရက်အထိ3နှစ်တာအတွင်းမှာစေယုံ89ယုံစေကန်389နဲ့ရွေလျားစေကန်250တို့ကိုစောက်လုံနိုင်ခဲ့ပြီးအရေးပေါ်ကျမရေးစောင့်ရှောက်မှုအဖြစ်ခွဲစိတ်ခြင်းနဲ့လွှဲပြောင်းကူတာခြင်းဗနာမကျမရေးစောင့်ရှောက်မှုနဲ့ပြည်သူကျမရေးစောင့်ရှောက်မှုတွေလှုပ်ဆောင်ပေးနေတယ်လို့အသိပေးထုတ်ပြန်ထားပါတယ်ကျမရေးဝန်ကြီးဌာနအနေနဲ့ CDM ကျမရေးဝန်ထမ်းတွေနဲ့ပဲအတိအကလဲပတ်နေတာဖြစ်ပြီးတော့ပြည်내နယ်တိုင်းကျမရေးတာဝန်က29ဦးမြို့နယ်ကျမရေးတာဝန်က229ဦးတို့ထားရှိတယ်ဆိုရနဲ့ကျမရေးဝန်ထမ်း4169ဦးကဝန်ကြီးဌာနနဲ့လက်တွဲဆောင်ရွက်နေတယ်လို့ဆိုပါတယ်ဒါပြင်ကျမရေးဝန်ကြီးဌာနအနေနဲ့တဘာဝဘေးအန္တရာယ်တုံ့ပြန်ရေးအရေးပေါ်ဆောင်ရွက်ချက်တွေအရေးပေါ်ကျမရေးစောင့်ရှောက်မှုတွေဆိုင်ရာလုပ်ငန်းတွေအမျိုးသားကာကွယ်ရေးဆေးထိုးတဲ့အစီအစဉ်တွေကုသရောဂါထိန်းချုပ်ရေးကျောင်းကျမရေးအာဟာရဖွံ့ဖြိုးရေးပြန်လည်တန်ဆွမ်းရေးနဲ့ခြေတုလက်တုတက်ဆက်ရေးတယ်လီကျမအခမဲ့အွန်လိုင်းစေကန်စိတ်ကျမရေးဝန်ဆောင်မှုများအစရှိတာတွေကိုလှုံ့ဆော်နေတယ်လို့အသိပေးထုတ်ပြန်ထားပါတယ်ဝန်ကြီးဌာနအနေနဲ့ဖက်ဒရယ်ကျန်းမာရေးအင်အားစုတွေနဲ့ချိတ်ဆက်ပြီးတော့လဲပေါင်းစပ်ညှိနှိုင်းလှုပ်ဆောင်နေတာတွေရှိတယ်လို့နိုင်ငံတကာနဲ့ချိတ်ဆက်ပြီးတော့လဲပူးပေါင်းဆောင်ရွက်မှုတွေရှိတယ်လို့ဆိုပါရယ်အဆိုပါ3နှစ်တာကာလအတွင်းမှာအကြမ်းဖက်စစ်တပ်ကကျန်းမာရေးကဏ္ဍအပေါ်အကြမ်းဖက်မှုပေါင်း1295အထိရှိခဲ့ပြီးစေယုံစေကန်ထိခိုက်ပျက်စီးမှုက342ခုကျန်းမာရေးလုံသားတပ်ဖြတ်ခံရမှုက108ဦးနဲ့ကျမရေးလုံသားထိခိုက်ဒဏ်ရာရရှိမှုက132ဦးအထိရှိတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆလတင်ဆက်ပေးမှာကတော့ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တဲ့မှာအမျိုးသားညွတ်ရေးအစိုးရဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းတို့မှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးပွဲအစီအစဉ်24မြန်ဆောင်2024ကိုဇွန်23ရက်မိုးလယ်တနားမှာပြုလုပ်ခဲ့ကြပါတယ်။အစီအစဉ်မှာဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်အလုတ္တမဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်သူဝနာရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးဝန်ကြီးဌာနတွေကလုပ်ငန်းလမ်းညွှန်ချက်များကိုရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြေခက်ခဲများနဲ့ပတ်သက်တဲ့သိရှိလိုရာများကိုမေးမြန်းခဲ့ကာဝန်ကြီးဌာနရဲ့တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲကိုအမြဲတမ်းအတွင်းဝင်များဒုတိယအတွင်းဝင်များတွဲဘက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္တလေးတိုင်းမကွေးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ဒီတိုင်းနယ်လူမှုကြီးကြိုင်ဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဆလတ်တင်ဆက်ပေးသွားမှာကတော့ NUG အစိုးရကိုအမြန်ဆုံးအတိမတ်ပြုပေးပြီးပြည်သူတွေရဲ့လွတ်လပ်ရေးတိုက်ပွဲမှာပံ့ပိုးကူညီဖို့ ILO နဲ့နိုင်ငံတကာအဖွဲ့အစည်းတွေကို IUF တိုက်တွန်းလိုက်တဲ့တဲ့မော။ပြည်သူအစိုးရဖြစ်တဲ့အမျိုးသားညွတ်ရေးအစိုးရ NUG အစိုးရကိုအမြန်ဆုံးအတိမတ်ပြုပေးပြီးပြည်သူတွေရဲ့လွတ်လပ်ရေးတိုက်ပွဲမှာပံ့ပိုးကူညီဖို့ ILO နဲ့နိုင်ငံတကာအဖွဲ့အစည်းတွေကို IUF တိုက်တွန်းခဲ့ပါတယ်။ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာဇွန်3ရက်ကနေ14ရက်အနည်းအထိကျင်းပလျက်ရှိတဲ့132ကြိမ်မြောက်အပြည်ပြည်ဆိုင်ရာအလို့သမားရေးရာညီလက်ခံမှာတိုက်တွန်းပြောကြားခဲ့ပါတယ်။
အကြံဖတ်မှုတွေကျူးလွန်နေတဲ့မြန်မာစစ်အုပ်စုကို ILO Constitution နဲ့အညီချက်ချင်းအရေးယူရေး NUG ပြည်သူအစိုးရကိုအ мян ဆုံးအတိမတ်ပြုရင်းနဲ့နိုင်ငံစွာပူးပေါင်းဆောင်ရွက်ခြင်းဖြင့်ဒီမိုကရေစီလှုပ်ရှားမှုနဲ့မြန်မာပြည်သူတွေရဲ့လွတ်လပ်ရေးတိုက်ပွဲမှာပံ့ပိုးကူညီဖို့ ILO နဲ့နိုင်ငံတကာအဖွဲ့အစည်းတွေကို IUF ကတိုက်တွန်းခဲ့တာပါ။နောက်ထပ်တင်ဆက်ပေးသွားမှာကတော့နက်တလင်းမြို့နယ်မှာသတင်းထောက်လှမ်းနေတဲ့အကြမ်းဖက်စစ်သားတအူးကို PDF ကအသေးဖမ်းဆီးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဘဂိုးတိုင်းနက်တလင်းမြို့နယ်အရှိချမ်းရွာတွေမှာစစ်သားလူထွက်အပြင်ဟန်ဆောင်ကသတင်းထောက်လှမ်းနေတဲ့အကြမ်းဖက်စစ်တပ်ခမာယ431ကစစ်သားတအူးကိုဖမ်းဆီးခဲ့ရာပြန်လည်ခုခံထွက်ပြေးတဲ့အတွက်အသေးဖမ်းဆီးခဲ့ရတယ်လို့နက်တလင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကမနေ့ကထုတ်ပြန်ပါတယ်။ရန်သူစစ်တပ်အတွက်သတင်းယူပေးနေတဲ့အကြမ်းဖက်စစ်သားမောင်နိုင်ကိုနက်တလင်းပြည်သူ့ကာကွယ်ရေးအဖွဲ့တပ်ရင်း3831ရဲ့တပ်ခွဲ3နက်စစ်တေတပ်ဖွဲ့ကဇွန်လ12ရက်မှာတွားရောက်ဖမ်းဆီးပြီးစစ်ဆေးမေးမြန်းမှုပြုလုပ်နေစဉ်လက်နက်လူခုခံထွက်ပြေးတဲ့အတွက်ပြစ်ခတ်ဖမ်းဆီးခဲ့ရတယ်လို့ဆိုပါတယ်ရန်သူတပ်ဖွဲ့ဝင်တပ်သားရဲ့သတင်းပေးစုံစမ်းမှုတွေကြောင့်ဖမ်းဆီးခံခဲ့ရတဲ့အပြစ်မဲ့ပြည်သူများစွာရှိခဲ့တယ်လို့လည်းဆိုပါတယ်ပြည်သူ့ကာကွယ်ရေးအဖွဲ့တပ်ရင်း3831ရဲ့တပ်ခွဲ3နတ်စစ်တေတပ်ဖွဲ့အနေနဲ့အဆိုပါအကြမ်းဖက်စစ်တပ်ရဲ့ထောက်လှမ်းရေးများတရင်ပေးများထောက်တိုင်များကိုပြတ်သားစွာအရေးယူရှင်းလင်းသွားမယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထပ်မံတင်ဆက်ပေးသွားမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်နောက်မခကာကင်းစခန်းကိုတိုက်ခိုက်သိမ်းပိုက်ပြီးရတုတတ20ဦးခန့်သေဆုံးက9ဦးအရှင်ဖမ်းမိခဲ့တဲ့တရင်ကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီရဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်နောက်မခအနီးတမိုင်အကွာမှာတပ်ဆွဲထားတဲ့ရှေ့တန်းကာကင်းစခန်းတစ်ခုကိုဂျွန်စနစ်ရဲ့ညနေ9နာရီခန့်မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့အမျိုးသားညွရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။အဆိုပါစကန်းကိုရမပေမျိုးနဲ့ပကဖ ULF စစ်ကြောင်းမှဦးစီးတဲ့ကာကွယ်ရေးအဖွဲ့တွေတိုင်ရင်တပ်ဖွဲ့တွေကဝင်းရောက်တိုက်ခိုက်ခဲ့ပြီး30မိနစ်ခန့်အကြာမှာအပိသက်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့တယ်လို့အသိပေးထုတ်ပြန်ထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်သားအင်အား40ခန့်တပ်ဆွဲထားတဲ့ကာကင်းစခန်းမှာ20ဦးခန့်သေဆုံးပြီးအများအပြားဒဏ်ရာရရှိကာစကန်းဆုံးခွာထွက်ပြေးသွားပြီးနောက်စစ်တုံးပိုင်းအဖြစ်5ဦးကိုဖမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်။ဒါပြင်ကာကင်းစခန်းမှာလက်နေငယ်ကိုလက်60မမကွန်မန်ဒိုစိန်ပြောင်းတလက်60မမ5လုံး79အသီး2လုံး 5.56G 1330တောင်းသိမ်းဆီးရမိခဲ့တယ်လို့ဖော်ပြထားပါတယ်။ဖမ်းဆီးရမိခဲ့တဲ့စစ်တုံးပန်းတွေကိုနိုင်ငံတကာစစ်တုံးပန်းဥပဒေနဲ့အညီထိန်းသိမ်းထားရှိပြီးသက်ဆိုင်ရာကိုလွှဲပြောင်းအနှံနိုင်ရေးဆက်လက်ဆောင်ရွက်သွားမယ်လို့ဆိုပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာပါ။ရမပင်မြို့နယ်ရဲ့နောက်ပြမလဲကြီးတီတွန်လိုင်းရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တကြရှုံရင်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါရယ်။တွန်လိုင်းပြည်သူတွေကနောက်ပြမလဲကြီးတီတွန်လိုင်းရေးတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆောင်ပြီးအကြံဖတ်စစ်တကြရှုံရင်ဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါရယ်။ရမပင်မြို့နယ်အတွင်းမှာတပိတ်စစ်ကြောင်းတွေပူပေါင်းပြီးတော့အကြမ်းဖက်စစ်တပ်ကြရှုံရင်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကငုံမခမဲတုံ့ပြန်မဲတမဏိနှင်းစီတွေဆိုတဲ့စာသားကိုကန့်ဆောင်ကအကြမ်းဖက်စစ်တပ်ကြရှုံရင်ဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ဆန္ဒပြတပိတ်စစ်ကြောင်းတွေကသွေးမအေးတဲ့ရွှေနွယ်သွေးတပိတ်စစ်ကြောင်းတော်လန်ပုံကန်တောင်းတို့အာမန်တပိတ်စစ်ကြောင်းအောင်လန်လွှင့်မြေတောင်းသွေးနေတပိတ်စစ်ကြောင်းအောင်လန်လွှင့်မြေရွှေရည်ကြီးတပိတ်စစ်ကြောင်းဂရန်ရှင်မရှာဒုတ်ကျေးရွာတပိတ်စစ်ကြောင်းနဲ့ရမပင်စလင်းကြီးရွာပေါင်းစုံတပိတ်ဦးဆောင်ကော်မတီတို့ပူးပေါင်းပြီးပြုလုပ်ခဲ့ကြတာပါရမပင်မြို့နယ်မြောက်ချန်ကျေးရွာများတပိတ်ကဒီကနေ့မှအကြံဖက်စစ်တဲ့ကြရှုံရင်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချန်ကျေးရွာများတပိတ်ဆိုတဲ့စာသားကိုကန့်ဆောင်ကအကြံဖက်စစ်တဲ့ကြရှုံရင်ဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြပြန်လည်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေဟာနေမြေမငိမ့်တပ်မှုတွေကြားရတဲ့ကနေအကြမ်းဖက်စစ်တပ်ကြရှုံရင်ဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်ဒါကတော့ဇွန်လ13ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါကျေးဇူးတင်ပါတယ်ရှင်